ကျွန်တော်နာမည်ကကိုကျော်လင်းပါဟိုပါပေါ့နော်ပကြီကတော့ဟိုတနည်းအားဖြင့်ငငယ်တွေကတော့စပြီးတော့ဝါသနာပါပေါ့နော်ဟိုကလေးဘွားတွေကပေါ့ဒါပေမဲ့ကျွန်တော်တို့ဆယ်နှစ်အောင်တဲ့ခါကျတော့ကျွန်တော်ဟိုရင်ကျမှုတက်သူတက်တယ်အဲ့ရအနေနောက်ပိုင်းအခုချိန်ဒီကိုဟိုပကြီဆွဲပြီးတော့အဲပကြီပဲတောက်ချောက်ဆွဲပြစ်နေတယ်ပေါ့နော်အဲနောက်တစ်ခုကတော့ကျွန်တော်ပကြီတင်တန်းပြတယ်ပေါ့နော်ပကြီဆွဲတာတော့ငငယ်တွေကတော့ကျွန်တော်ကြိုက်တယ်ပကြီဘူးပေါ့နော်ပကြီဆွဲတာကြိုက်တယ်နောက်ကျန်တဲ့ဟာအနေနဲ့ဆိုလဲကျန်တဲ့ဟာကောင်းတော့ဘာမှမရှိပေါ့နော်ပကြီဆွဲတင်တာတစ်ခုပဲရှိတယ်ကျန်တာကတော့ဘာမှလုံးချင်စိတ်တော့မရှိဘူးပေါ့နော်ပြန်မေးကြည့်ရကိုကိုကိုပြန်မေးကြည့်လဲကျန်တဲ့ဟာဟိုတခြားလုပ်ငန်းဆိုလဲခုနပြောလို့ဟိုလုပ်ငန်းကတခြားစိတ်ဝင်စားတာတိတ်မရှိစိတ်ဝင်စားရဆိုတော့ခုနဟိုဟိုဟိုရှိကောင်းရှိရဒါပေမဲ့လည်းပကြီးကလွဲပြီးတော့ကျန်တာဘာမှစိတ်ဟိုစိတ်ဝင်စားတာမရှိဘူးပေါ့နော်အဲအဲ့ဒါမျိုးပဲပြောရမှာပေါ့ဟုတ်အဲပကြီးကျောင်းကတော့ကျွန်တော်1994မှာအဲတက်တယ်98မှာတော့ကျောင်းပြီးရပါတော့ကျောင်းကတော့ရင်ကျင်းမှုတက်တူပေါ့ဟုတ်ကဲ့ဟုတ်အဲကျွန်တော်ရှိမှာတော့ first ပဲရှိရပါတော့တတူရှိရပထမနှစ်ရှိရပါတော့ကျွန်တော်ကတော့ဒုတိယတူပေါ့ပထမဆုံးပြပွဲကတော့ပထမဆုံးပြရတဲ့ပြပွဲဆိုတော့ကျွန်တော်တို့ចောင်းသားတွေစုပြီးတော့ပြပွဲပေါ့နော်။အော်ចောင်းသားတွေကျွန်တော်တို့တကယ်ချင်းစုပြီးတော့ဘ ᱹ ဂျူစေးမှာပြရတဲ့ပြပွဲပေါ့နော်။အဲအဲ့ဒါကတော့ကျွန်တော်တို့အမှတ်တရပေါ့နော်။အဲ့မှာကျွန်တော်ထင်တယ်ရွှေရင်ပင်အဲရေစေးပဲအဲ့တုန်းကတော့ရေစေးပဲဆွဲတဲ့ခါကျတော့ရေစေးပကြီကားလေးပဲဆွဲပြစ်တာပေါ့နော်။အဲ့ဒါကတော့ကျွန်တော်တို့အမှတ်တရပေါ့နော်။အဲ့ဒါကတော့ပထမဆုံးဟိုကြောင်းပြီးတော့အဲတက်ကြီးရမှာထင်တယ်ကျွန်တော်ထင်တယ်အာတငယ်ချင်းတွေအုပ်စုလိုက်ပြခွဲဘူဂျူစင်းမှာစပြဖြစ်တာပေါ့နော်အာအရင်ဟိုဘယ်လိုကောင်းမလဲဟိုဆက်လို့ရဖို့ကောင်းတာပေါ့နော်ပြကိုအဲ့လိုမျိုးပကြီးကိုစပြီးတော့ပြဝဲစလို့ဖြစ်တဲ့ဟာကြတော့ကိုနည်းနည်းတငယ်ချင်းတွေနဲ့လည်းဖြစ်တော့ပို့ပြီးတော့အမှတ်တရဖြစ်တာပေါ့နော်ကျွန်တော်တကတော့ကြောင်းတက်ဖို့ကြတော့ဟိုကျွန်တော်ကဟိုငငယ်လေးကပကြီးပဲဝါသနာပါပေါ့နော်ဒါကြောင့်ပကြီးပဲဆိုတာအိမ်မှာလည်းအရင်အမေပြေဆိုလဲကျွန်တော်ကအေးရမေးပြဘယ်မှာသွားလဲမကြိုက်တော့ဟိုအိမ်ထဲမှာမနေရတယ်ငယ်တွေကပေါ့နော်အိမ်ထဲမှာနေကျွန်တော်ပကြီးပဲဆွဲရတယ်တိတ်ပြီးတော့လည်းအပြင်ထွက်လာရပါတိတ်မရှိဘူးကျွန်တော်ရဲ့ live ပါလေအဲ့တော့ငယ်တွေကလည်းပကြီးပဲဝါနာပါပကြီးဆွဲရတယ်ကြိုက်တယ်တခါကျတော့ဟိုကလေးဘွားတော်တော့အဲ့ပကြီးဆွဲရပြင်တခြားအိမ်ဆောက်တာလေးပါတော့ဒါတော့ကျွန်တော်ရဲ့ဝါနာပါပေါ့နော်အဲ့တော့တကယ်နောက်ဆုံးမှကျတော့ကျွန်တော်ဘာလို့ပူဝါနာပါလဲဆိုတော့ပကြီးကိုပူပြီးတော့ဝါနာပါတယ်အဲ့ဒါနဲ့ကျွန်တော်ဟိုဒီရင်ကျင်းမှုတက်သူစဖွင့်တဲ့အခါကျတော့အဲดาวตက်มั้ยป่ะเนาะบิจิจ้องตက်มั้ยป่ะไอ้เฉิงตรงอ่ะจ้ะรอจนเราแล้ว10ตันออมบีกาซาจ้องอ่ะแล้วพ่นในคาจ้ะรอไอ้ย่าတော့โหเงยเนี่ยก็จนเอ่อมีบ่าเนี่ยก็อาเป้เลยไปเปียวมาเนาะบิจิซ้วยดาปิดดาตึกปิ๊ดโหดาวไม่ลงเนี่ยบาเนี่ยสุบิ๊ดတော့ไม่ရှိหูอาเป้เลยอ้าวยางกงโหจนเราเตี่ยวแท้เนาะจนเราไม่สวยเตี่ยวโหโหป่ะเนาะโหไลค์แค่บาสุบิ๊ดไอ้โหลายางกงลาเนี่ยอูลีเตี่ยวเนี่ยจนเรายางดีจ้องโหลาပြီးတော့ชอบတယ်ชอบပြီးတော့ไอ้โหยิจิมุตက်သူစားပြီးတော့တက်ဖြစ်သွားတာပေါ့เนาะအဲတက်ဖြစ်သွားပြီးတော့အဲကျွန်တော်ရဲ့ငဂိုရီယာစိတ်ကူးကလည်းမကြည်ပဲလုံမယ်လို့ပဲငဂိုရီယာရွေချက်ကလည်းကျွန်တော်မှရှိပြီးသားပေါ့เนาะဒါကလွယ်ပြီးကျွန်တော်ဘာမှမလုပ်ဒါကိုရအောင်တော့အတက်နိုင်ဆုံးကြိုးစားပြီးတော့လုံမယ်လို့စိတ်ကူးတယ်ပေါ့เนาะကျွန်တော်လည်းလုံဝင်တော့တခြားစီးပွားရေးလုပ်ငန်းလုပ်မယ်ဆိုလည်းကျွန်တော်အဲ့လောက်တော့ဟိုစိတ်ဝင်စားမှာတော့မဟုတ်ဘူးပေါ့เนาะဩဆိုပြီးတော့ဒီဟာကိုအတက်နိုင်ဆုံးကြောင်းပြည့်ရဲ့ဟာနဲ့စပြီးတော့အတက်နိုင်ဆုံးဒီလောကကိုကျွန်တော်ရပ်တည်နိုင်အောင်အတက်နိုင်ဆုံးကြိုးစားပြီးတော့ကျွန်တော်ရက်တည်ခဲ့တာပေါ့နော်ဒီနေ့အထီးပေါ့အဲ့တော့အဓိကတော့ကျွန်တော်ပကြီဆွဲနေရအရာကိုပဲကျွန်တော်ပြောရရင်ပေါ့တနည်းအားဖြင့်အဲ့ဒါကိုပဲကျွန်တော်ပူကျင်ရတယ်ပဲပြောမှာပေါ့နော်ပကြီအခုချိန်ထိကိုပကြီကိုကျွန်တော်ကောင်းကောင်းမွန်မွန်နဲ့နော်ကျွန်တော်ဆွဲကျင်တာကိုကောင်းကောင်းမွန်မွန်ဆွဲနေရတာကိုပဲကျွန်တော်အကျင့်နဲ့ဆုံးမယ်ဘဝမှာလည်းအဲ့ဒါအကျင့်နဲ့ဆုံးမယ်လို့ကျွန်တော်ပြောပါမယ်နော်အာကျွန်တော်စပြီးတော့ဟိုပကြီးစဆွဲတာဝါနာပါတာတော့အရင်ဆုံးစပြီးတော့ကျွန်တော်ကြိုက်တဲ့မီဒီယံပေါ့နော်အဲ့ဒါတော့ရေစေးလို့ကျွန်တော်ပြောရမှာနော်ဝါတာကလာကိုပဲကျွန်တော်ဆွဲပြစ်တယ်အဲအကြောင်းပင်ရေတငယ်ချင်းတွေနဲ့ပေါ့နော်ကျွန်တော်တငယ်ချင်းတွေနဲ့အောက်ဒူးတွေလိုက်ရေးတယ်အဲအကြောင်းတက်တဲ့ကာလမှာပဲကျွန်တော်ရေစေးရေးတယ်ရေစေးပဲတောက်လျှောက်ရေးပြစ်တယ်အဲ့တော့ဝါတာကလာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘလူးရှီယာလေးလာရင်ကောင်းမလဲလို့ကျွန်တော်စဉ်းစားတဲ့အခါကျဟိုဆရာဦးမြတ်တောင်းသွားတွေ့တယ်ရေစေးဆရာဦးမြတ်တောင်းပေါ့နော်အဲ့တော့ဆရာရေစေးရရအာကျွန်တော်တယောက်တည်းအာဟိုပေါ့နော်ကျောင်းကနေပြီးတော့အဲ့လိုကျောင်းပိတ်ရတယ်မှာဆရာရှိတော့ဆရာအိမ်ကလည်းမင်္ဂလာတော်ပေါ့နော်အာမင်္ဂလာတော်ဆိုတော့ကျွန်တော်အဲ့မှာတွားပြီးတော့ဟိုတယောက်ထဲတွားပြီးတော့ဆရာကြီးတွားပြီးတော့လေးလာပေါ့နော်အခုချိန်ပြန်မက်ရမင်္ဂလာမင်္ဂလာတော်တော့မင်္ဂလာမြောက်ဟိုမော်ပြီးတိရောက်သွားတော့အဲ့တော့မှတ်တရပေါ့နော်အဲ့ရနေစပြီးတော့အဲ့အဲ့ရနေစပြီးတော့ကျွန်တော်ပကြီကိုဟိုတဖြည်းဖြည်းအဲ့မှာရေစေးကိုစပြီးတော့တောက်ချောက်တောက်ချောက်ရေးပြစ်တယ်ဗျရေစေးရေးပြစ်ရင်းနဲ့မှကျောင်းပြီးလို့တော်တော်လေးကြာတဲ့ခါကျမှကျွန်တော်ဒီဘက်အဲစီစီလေးဟိုနည်းနည်းရေးပြတယ်နောက်ပိုင်းမှာတော့ acrylic ပဲရေးပြသွားတယ်
ပေါ့နော်အဲအဲ့ဒီရေစေးပြီးရဲ့နောက်ပိုင်းမှာတော့ကျွန်တော်ဘလူးရှီယာထပ်ပြီးတော့လေ့လာလဲဆိုတော့ဆရာဦးဝင်းဖင်မြင့်ရဲ့နောက်ကျွန်တော်ရဲ့ဆရာရင်းဆရာဦးဩရှာနေပြီးတော့အယောင်နဲ့ပတ်သက်တဲ့အကြောင်းတွေထပ်ပြီးတော့လေ့လာရပေါ့နော်အဲ့ဒီအားတော့ဟိုကျွန်တော်ရေးတဲ့ဟာတွေရောကျွန်တော်ခုနပြောတဲ့အဲဟိုရေးတဲ့ပုံစံတွေပေါ့အရင်တော့ကျွန်တော်ကတဘာဝအောင်ပဲကျွန်တော်စိတ်ဝင်စားပြီးတော့ရေးရပေါ့နော်နင်ဆရာဦးဩနဲ့တွေ့တဲ့နောက်ပိုင်းမှာကျွန်တော်ရေးတဲ့အဲဆရာရဲ့ပြောစုဆုံးမမှုနဲ့ပေါ့နော်တုံတင်ပြရနဲ့ကျွန်တော်တို့ကအဲမြင်မုံမြင်နေရယ်တဘာဝအောင်မြင်မုံမြင်နေရယ်ခုနပြောတဲ့ဟိုဟိုအရေးလဲပြောင်းသွားတယ်အမြင်လဲပြောင်းသွားပါနော်အမြင်ပြောင်းရင်အရေးလဲပြောင်းသွားတာပေါ့နော်အဲ့ဒီဟာလေးနဲ့အဲ့ခုနောက်ပိုင်းတော့အဲ့ဒီဟိုကျွန်တော်တဘာဝဘုံကြည့်ပြီးတော့ကျွန်တော်ရဲ့နားလဲမှုနဲ့ကျွန်တော်ရဲ့ခံစားမှုနဲ့ပေါင်းပြီးတော့ရေးပြတဲ့ပချီကားတွေများလာတယ်ပေါ့နော်အဲ့ဒါမျိုးတော့ရှိတယ်နောက်ရေးတဲ့နေရာမှာလဲတနေ့အမ်ပုံစံကဘောနော်အလူရဲ့စိတ်ကအပြောင်းလဲရှိနိုင်တယ်ဆိုတဲ့အခါကျတော့လက်ရအားဟိုရေးတဲ့ပုံစံအလေးကလည်းနည်းနည်းလေးပြောင်းသွားတာမျိုးတော့ရှိတယ်တသမတ်သေးဦးကိုပဲကျွန်တော်ဓာကြီးပဲဟိုတော့လျှောက်ပေါ့နော်ဦးကတော့များသောအားဖြင့် landscape ကိုရေးတာများတယ်ဆိုပေမဲ့လည်း landscape မှာပဲကျွန်တော်ဟိုအမျိုးမျိုးပေါ့နော်ကျွန်တော်ပြောင်းရေးခြင်းနဲ့စိတ်ရှိရပေါ့နော်အဲ့လိုပဲ stay light ဆိုလည်းကျွန်တော် stay light ကိုလည်းအဲ့လိုပဲပြောင်းရေးခြင်းလူဆိုလည်း figure ဆိုလည်း figure ပေါ့နော်ကျွန်တော်အဲ့လိုပြောင်းလဲပြီးတော့ရေးရတာကိုကျွန်တော်ပို့ပြီးတော့ကြိုက်တယ်ဒီတစ်ခုတည်းကိုအကြာကြီးကိုအဲ့လိုရေးရတော့တိတ်ပြီးတော့သဘောကျလာတာမဟုတ်ပေါ့နော်ဟိုကောင်းတာမကောင်းတာထဲပေါ့ပေါ့နော်အဲတဖြည်းဖြည်းချင်းကိုယ့်ရဲ့ရင်းရင်းနဲ့အဲ့ဒီပုံမှာဖြစ်ပေါ်လာတဲ့မူတည်ပေါ်မှာမူတည်ပြီးတော့တဖြည်းဖြည်းချင်းပြောင်းလဲသွားတာကိုကျွန်တော်ပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့လက်ရပိုင်းနေနဲ့ပြောမယ်ဆိုအရင်တော့ရှုခင်းသည်ကျွန်တော်ကလုံးဝဒီဟိုဟို plain နဲ့ flat ပုံစံနဲ့တော့ geometric shape တွေကိုသုံးပြီးတော့ကျွန်တော်ရေးတာပေါ့เนาะလက်ရနေအရှိပိုင်းမှာဆုံးပေါ့เนาะအဲ့ဒါကတော့2008ကနေပြီးတော့2015-16လောက်တော့ရှိမှာပေါ့เนาะအဲ့ဒီဝင်ကျင်မှာတော့ကျွန်တော်နည်းနည်းခုနပြော geometric shape ကို plain နေနဲ့ရေးတယ်အကြောင်းရေးတယ်အဲဒီအခုနောက်ပိုင်းကျကျွန်တော်နည်းနည်း plain တဲ့ဘာကိုစိတ်ဝင်စားလဲ pattern ကိုနည်းနည်းပုံစိတ်ဝင်စားတယ် pattern ကိုစိတ်ဝင်စားတဲ့ပြီမှာကျွန်တော်နောက်တဲ့ဘာကိုစိတ်ဝင်စားအောင် area view ကိုကျွန်တော်စိတ်ဝင်စားတယ် area view ရေးရပူကြိုက်တယ်ပေါ့နော် area view ရေးရပူကြိုက်တာဘာဖြစ်လို့ area view ရေးရပူကြိုက်ဆို area view မှာကျွန်တော်ကြိုက်တာတခုရှိအဲ့ဒါဘာလဲဆိုတော့တခါကျရင်ကျွန်တော်ကဒီ island ပေါ်မှာကြည့်နေတဲ့မြင်ကွင်းကကျွန်တော်ကစိတ်ထဲမှာဒီလိုမျိုးရှိနေတယ်လို့ထင်ထားရတယ်ပေါ့နော်ဒီလိုမျိုးရှိနေတယ်လို့ထင်ထားရမယ်အပေါ်တက်ကြည့်လိုက်တဲ့အခါကျရင်ကျွန်တော်ထင်ထားတဲ့မြင်ကွင်းကတခြားစီပြောင်းလဲသွားပါပေါ့နော်အဲ့လိုပြောင်းလဲသွားတာကိုကျွန်တော်သိလိုက်ရတယ်အဲ့ဒါဘာမှဟိုသိလိုက်လဲဆိုတော့ကျွန်တော်ကဟိုဓာတ်ဟိုပေါ့နော်ဟိုရုပ်ရှင်လေးကြည့်ရတာပဲဖြစ်ဖြစ်တခြားဟိုနော်ဗီဒီယိုတွေကြည့်ရတာဖြစ်အဲ့ဒီမှာဘာမြင်လာလဲဆိုတဲ့အခါကျတော့လေအပေါ်စီးရနေပေါ့နော် area view နဲ့ကြည့်ရတယ်တော်တော်လှလာမြင်ရတယ်ထင်ထားရတဲ့အမျိုးပြောင်းပါပေါ့အင်းလေးကိုကျွန်တော်ကဒီတိုင်းရေးပြီးမှဒီတိုင်းကြည့်ရတဲ့ဆိုင်အင်းလေးကိုအိုးအပေါ်စီးရန်ကြည့် तू ကဘာတွေဖြစ်လာလဲဆိုတော့ design တွေဖြစ်လာပြီးပတ်တန်တွေကိုပုံမြင်ရတယ်ကျွန်တော်ဒီတိုင်းအဲ့ level တန်းမှာကြည့်ရတဲ့အခါကျတော့ပုံစံကတော့ဒီတိုင်းပေါ့နော် shape တွေရှိမယ်ဒီတိုင်းသူ့ရဲ့ပုံစံတွေရှိတယ်ဒါပေမဲ့အပေါ်စီးရနေကြည့်ရင် तू ကဒီဇိုင်းဘက်ကိုပုံစံသွားပါတော့။ तू ကအဲ့လိုမျိုးဖြစ်သွား။အဲ့မှာဘာတွေပုံမြင်လာဆိုတော့ pattern တွေပုံမြင်လာတယ်။ဒီဇိုင်းတွေပုံမြင်လာ။အဲ့ဒါကိုကျွန်တော်စိတ်ဝင်စားရင်းနဲ့ကျွန်တော်ဟောအခုနောက်ပိုင်းတော့အဲ့ဒါလေးတွေကိုနည်းနည်းအခု area view ပေါ်ရေးကြည့်တယ်။အော် area view ရေးမဲ့အခါကျကျွန်တော်ကဘာကိုစဉ်းစားရလဲ။ဘယ်လိုရေးမလဲဆိုတော့ကျွန်တော်စဉ်းစားရအခါကျဓာတ်ပုံတွေတော့ရှိရပါတော့။သူများရိုက်တာဓာတ်ပုံ area view နဲ့ရိုက်တာဓာတ်ပုံတွေရှိတယ်။အဲ့တော့ဒီ drone နဲ့ရိုက်တာပုံတွေရှိပါတော့။အဲ့တော့ဒါပေမဲ့အဲ့ဒါကြောင့်ကိုကကူးရေးပြန်ပေါ့တိတ်ပြီးတော့အဆင်မပြေနိုင်ဘူးလို့ကျွန်တော်မြင်တာပေါ့နော်ဒါကြောင့်သူ့ရဲ့ဟိုဟာရှေ့ရဲ့ခါကြတော့လေအော်ကျွန်တော်ပိုင်ကျွန်တော်ဒီဟာကိုဓာတ်ပုံရေးဖို့အတွက်ကျွန်တော် drone စီးကိုဝယ်ပြီးတော့လေ့ကျင့်ရပါနော်ကျွန်တော်ကလည်းလေ့ကျင့်မောင်းရပါနော်သွားသင်လေ့ကျင့်အဲ့တော့တော်တော်လေးအဲ့လာအရန်ကျွန်တော်အခုချိန်ထိပေါ့နော်ကျွန်တော်ထင်တယ်ထောက်ရှာပွဲအခုချိန်ထိကျွန်တော်မရိုက်တော့မရိုက်ဖြစ်တော့ဘူးပေါ့နော်အခုနောက်ပိုင်းတော့ကျွန်တော်ဒါကိုနဲ့တိတ်မရိုက်ဖြစ်တော့ဘူးဒါပေမဲ့ကျွန်တော်အမြဲတမ်းအဲ့ဒါနဲ့ပတ်သက်ပြီးနေ့တိုင်းကျွန်တော်ထင်တယ်အခုချိန်ထိပေါ့နော်နှစ်ကျော်လောက်ရှိပြီတရက်မှကျွန်တော်အဲ့ area view နဲ့ပြတ်တယ်ပြီးမကြည့်ရဲ့အဲ့ဒီ video တွေပါမကြည့်ရနေမရှိအမြဲတမ်းကျွန်တော်အဲ့ YouTube ပဲဖြစ်တခခုပေါ့နော်အဲ့ရတဲ့ပြတ်တယ်ပြီးတော့အမြဲတမ်းကျွန်တော်ကြည့်ပြတယ်ဘာကြောင့်ကြိုက်လဲဆိုရင်ခုနပြောတဲ့ pattern ရယ်အယောင်နေရယ်ထူကြတဲ့ကျွန်တော်မထင်မထားတဲ့ထူကြတဲ့ shape တွေအဲ့ဒီ view မှာတွားမြင်ရပေါ့ဒါကတော့လက်ရှိကျွန်တော်ရဲ့စိတ်ဝင်စားနေတဲ့အကြောင်းအရာလို့ပဲပြောမှာပေါ့နော်အကြောင်းအရာ subject ပေါ့နော်အဲ့အဲ့ဒါကိုကျွန်တော်စူးစမ်းပြီးတော့ရေးနေတယ်အဲရေးလဲရေးပြနေတယ်ပေါ့နော်အဲတောက်လျှောက်လဲကျွန်တော်စူးစမ်းပြီးတော့ရေးအောင်မယ်အဲ့တော့ရှေ့ဘက်မှာကျွန်တော်ရိုက်ထားတဲ့ဓာတ်ပုံတွေတော့ကျွန်တော်တချို့ရိုက်ထားကျွန်တော်ဘက်ကျွန်တော်ရိုက်ထားတဲ့ပုံတွေရှိရပေါ့နော်အခု
ဒီ area view တွေရိုက်ထားပေါ့နေရှေ့ပေါ့နော်အဲ့ဒါရေးတော့မရရသေးဘူးအဲ့ဒါတွေရေးဖို့အတွက်တော့ကျွန်တော်အခုပုံညံနေ sketch တွေကျွန်တော်ထုတ်နေတယ်အင်းပြပွဲအဲ့တော့ဘယ်ချိန်ပြဖြစ်မလဲတော့မသိသေးဘူးပေါ့နော်ရေးတော့ရေးထားရတော့ရှိရဲဒါပေမဲ့ဟိုကောင်းတာမကောင်းတာတော့မပြောနိုင်သေးဘူးပေါ့နော်ဒါပေမဲ့ခုနကကျွန်တော်စူးစမ်းပြီးတော့ရေးကြည့်နေတယ်အဓိကကျွန်တော်ဘာလို့အခုနောက်ပိုင်းမှာကျွန်တော်စိတ်ဝင်စားတော့ပြန်ပြောမယ်ဆိုတော့ color ရယ် pattern ရယ်နော်အဲအဲ့ဒီ shape တွေပေါ့နော်အဲ့ဒီ shape တွေကိုပို့ပြီးတော့ကျွန်တော်စိတ်ဝင်စားပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီပကြီကားကိုပေါ့နော်ဟိုဆွဲဖို့ဒီဟာတွေနဲ့အလုပ်လုပ်ဖို့တော့ကျွန်တော်စဉ်းစားထားရပေါ့နော်အဲ့ဒါတော့လက်ရှိကျွန်တော်ရဲ့ဒီဒီလက်ရှိရေးတဲ့ artwork ကဟာပေါ့နော်အဲ့ဒါပေါ်ရှိမှာပေါ့ဟာအဲပေါ့နော်ပုံတစ်ခုကျွန်တော်တွေ့ရခါကျရင် तू ကကြတော့အပြင်မှာရှိရဲ့မတစ်ပင်ဆိုရင်စိမ့်နေမှာပေါ့နော်မြခင်းဆိုတော့ဟိုတစ်ခုရှိမှာပေါ့နော်ဟိုဟိုလေမောင်အောင်လေးဖြစ်ဖြစ်မယ်ဒါပေမဲ့အဲ့ဒီဟာကိုကျွန်တော်တို့ကရေးတာနှစ်ခုကျွန်တော်အနေနဲ့ပေါ့တွေ့မယ်ဆိုတော့နှစ်ခုရှိပါဘူးတစ်ခုကကြတော့တဘာဝမှာရှိရဲ့အယောင်နဲ့ရေးမှာလားနောက်တစ်ခုကကြတော့တဘာဝအောင်မြင်တဲ့အရာကိုကိုယ့်ရဲ့ emotion တွေနဲ့ပေါင်းပြီးတော့ရေးမှလားဆိုတာရှိရပါတော့။အဲဒီခါကျတော့ကျွန်တော်ကဘယ်ဟာကိုရွေးချယ်လဲဆိုတော့ကိုယ်စိတ်ကူးနဲ့ပေါင်းတဲ့ဟာကိုရွေးချယ်တယ်။အဲ့လိုရွေးချယ်တဲ့အကြောင်းဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ emotion တွေပြောင်းသွားတဲ့ပြောင်းသွားတိုင်းပြောင်းသွားတိုင်းမှာရေးစရာကအများကြီးရှိတယ်။ဒီမြင်ကွင်းတစ်ခုတည်းကိုပဲကျွန်တော်ကအများကြီးလုပ်လို့ရတယ်။အယောင်တွေပြောင်းပြီးတော့ရေးမလား၊မြင်းကြောင်ပျော့ပြီးတော့ရေးမလားနော်မြင်းရောင်ဘလူတွေရေးမလဲပေါ့ shape တွေကိုဘလူအတုံးချပြီးတော့ရေးမလဲပေါ့နော်ဇာတ်တွေကိုထပ်ပြီးတော့ဖြည့်လိုက်ရင်ကောင်းမလဲဟိုမှာကျွန်တော်တို့ကဒီကျွန်တော်အောက်ထူးသွားတဲ့အခါကျရင်လည်းကျွန်တော်တို့ကအဲ့ဒါတွေကို sketch လုပ်ထားတဲ့အခါကျတော့အဲ့ဒါတွေကိုကျွန်တော်တို့ဒီ painting ရေးတဲ့အခါမှာဇာတ်တွေကိုပြန်ပြီးတော့ဖြည့်မလဲဇာတ်တွေကိုပြန်ပြီးတော့ဖယ်ဟိုထုတ်ဖယ်ထုတ်ပြီးတော့ရေးမလဲပေါ့နော်ဒီပကြီကားကိုပို့ပြီးတော့ကောင်းမွန်အောင်ပေါ့ဘလူလုပ်မလဲဆိုတာအဲကျွန်တော်တို့စဉ်းစားပြီးတော့ရေးရတာအဲ့လိုပဲဒါကတော့အရောက်ရွေးချယ်မှုပိုင်းမှာကြတော့လေဒီတိုင်းပဲပေါ့နော်ကျွန်တော်ကဟိုမှာမြင်လိုက်တဲ့အနေအားဘယ်လောက်ထိပိုနေချင်တာလဲပေါ့နော်ကိုတကယ်အပြင်မှာမြင်လိုက်တာဟာကဘယ်လောက်ထိမြင်လိုက်အနေအားကိုဘယ်လောက်ထိမြင်ပြင်းပြင်းမြင်လိုက်တာလဲအဝါရောင်ရောဘယ်လောက်ထိမြင်လိုက်တာလဲအဲ့မှာမြင်လိုက်ခဲ့တဲ့ဟာကိုကျွန်တော်ဓာတ်ပုံဒီအရာကိုကြိုက်ပြီးဘာကြောင့်ကြိုက်ပြီးဆိုရရကျွန်တော်မှတ်ဒီနေရာကိုမှတ်ထားလိုက်ပြီပေါ့ခေါင်းနဲ့အော်ထဲမှာစဉ်းစားရတာငါဒီပုံရေးတဲ့ခါကျတော့ငါဘရားလေးကိုရေးမှာလဲလိုင်းလေးတွေကလှရဲဆိုလိုင်းလေးတော့ငါရေးမယ်ဆိုကျွန်တော်ကစဉ်းစားထားရှိတယ်ပေါ့နော်ဒီနေရာတော့အဝါရောင်လာစပကင်းတွေကအဝါနဲ့လာဒါပေမဲ့အဲ့ဒီဝါဘလူဝါမျိုးလဲဆိုတာကျွန်တော်မှတ်ထားရလေရှင်အဲ့ဒီခါကျရင်အဲ့ဒီဟာကိုကျွန်တော်ပြန်ပြီးတော့ရေးမဲ့ခါကျကျွန်တော် sketch တွေပုံတိုင်းပုံတိုင်းတော့ကျွန်တော်ပုံညာ sketch လုပ်တာပေါ့နော်အားလုံးကို sketch လုပ်တယ်တခါကျရင်တော့တစ်ခုတည်းကိုနှစ်မျိုးသုံးမျိုးအယောင်တွေမျိုးမျိုးလုပ်ကြည့်ရပေါ့တပုံနဲ့ဆိုရင်ကျွန်တော်အနေနဲ့စဉ်းစားကြည့်တခါကျရင်တယောင်နဲ့ရေးမဲ့ဆိုရင်ကျွန်တော်မှာ choice ကတစ်ခုပဲရှိမှာဖြစ်တဲ့ခါကျတော့ကျွန်တော်၃ခုလောက်လုပ်ကြည့်တယ်၃ခုလောက်တည်းကကိုအကြိုက်ဆုံးကဘယ်ရောင်လဲကိုဒီကြိလိုက်တဲ့အခါကျဘယ်ရောင်ကကိုအကြိုက်ဆုံးဖြစ်မလဲအဲ့ဒီရောင်ရေးရပါတော့ဒါပေမဲ့ကိုကဒီရောင်ကြိုက်တဲ့ဆိုရင်လည်းကြည့်ရတဲ့သူကဒီရောင်ကြိုက်ချင်မှကြိုက်မှာပါတော့ဒါပေမဲ့ကျွန်တော်အနေနဲ့ကကျတော့ကိုကြိုက်တဲ့အရာကိုပဲကျွန်တော်ရွေးချယ်ပြီးတော့ရေးတယ်ပေါ့နော်ဒါပေမဲ့ခုနပြောလို့အပြင်ကမြင်ရတဲ့သဘာဝရဲ့အဲကျွန်တော်မြင်လိုက်ရတဲ့ရှုခင်းတစ်ခုရဲ့အဲ့ဒီသဘောမှရှိတဲ့အရာရဲ့ကိုစိတ်ကူးရဲ့မှာစိတ်ကူးနဲ့ရှိတဲ့အရာရဲ့ပေါ့နော်အဲ့ဒါကိုပေါင်းဆက်ပြီးတော့ဒီပကြီကားကိုရေးတာပေါ့အဲ့တော့ကွန်ဗင်းရှင်းလို့ပါဦးကြာဘယ်လိုလုပ်လဲဆိုတော့ကွန်ဗင်းရှင်းလဲဒီတိုင်းပဲပေါ့နော်ကျွန်တော်အဲ့ဒီမှာကြည့်လိုက်တော့ကျွန်တော်ကမြင်းချောင်းကိုပို့ပြီးတော့ကြိုက်တယ်ဆိုတော့မြင်းချောင်းတွေပို့အားရှိအောင်ကျွန်တော်ရေးမယ်ကျန်တဲ့ဟာတွေကို short တင် short တင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဆရာကျွန်တော်ဟိုအမြင်နဲ့ပြောတာပေါ့နော်အဲ့စကားကိုကျွန်တော်အခုချိန်ထိကျွန်တော်မှတ်ထားရှိရဲ့အဲ့ဒါပါလဲဆိုတော့ nature is not ready made ပေါ့နော် nature ဘယ်တော့မှကျွန်တော်တို့အတွက်အသင့်မဖြစ်ပါဘူးတဲ့သူပြောတယ်အဲ့တော့ nature ကိုတဘာဝအောင်မင်းရနေပြီးတော့ပြန်ပြင်ဆင်ပြီးတော့ဒီဟာကိုကြည့်ကောင်းအောင်ရေးရတယ်ဆိုပြီးတော့ကျွန်တော်အဲ့ဒါလေးကိုဆရာပြောတာတော့အခုချိန်ထိကျွန်တော်အဲ့ဒါမှတ်သားပြီးတော့ကျွန်တော်အခုချိန်ထိတရားကိုအသုံးချပြီးတော့ကျွန်တော်အတက်နိုင်ဆုံးဟိုရေးတယ်ပေါ့နော်ပကြီကားကောင်းတာမကောင်းတာထပ်ဖို့ပေါ့နော်ဒီပုံမှာဟိုအတက်နိုင်ဆုံးကျွန်တော်စူးစမ်းပြီးတော့ဟိုရေးတယ်ပေါ့နော်အဲ့ဒါမျိုးပေါ့အဲ့သဘောအနေနဲ့ပဲအခုချိန်ထိရေးတယ်တဘာဝကိုကျွန်တော်ပထမဆုံးခန်းစားကြည့်ရဲမြင်ကြည့်လိုက်တယ်ပြီးရင်အဲ့ဒါကိုဘယ်လိုနားလည်တယ်လဲဆိုတော့ဟာနဲ့ကျွန်တော်ကြည့်ရပါပထမဆုံးကတော့ပကြီးတဘာဝကိုကျွန်တော်မြင်လိုက်တာကြည့်လိုက်တယ်ပြီးရင်အဲ့တော့ဘလူခံစားရလဲဆိုတော့ဟာနှစ်ခုနဲ့ကျွန်တော်အဲ့ဒါနှစ်ခုမေးကုန်မေးပြီးတဲ့အခါကျရင်တော့ကျွန်တော်ပကြီးကားကိုစပြီးတော့ရေးတာပေါ့နော်အဲ့ဒီဘောနဲ့ရေးတာပေါ့